present tense လက်ရှိကာလကိုသုံးတဲ့အခါမှာဘယ်ချိန်မှာ verb အပြောင်းလဲလုပ်ပေးရမလဲဘယ်နေရာမှာအကူကရိယာ helping verb ကိုသုံးရမလဲရှင်းပြပါမယ် present tense လက်ရှိကာလမှာဘာလုပ်တယ်လဲဘာတွေဖြစ်ပျက်နေတယ်လဲလက်ရှိအချိန်မှာအဖြစ်အပျက်လှုပ်ဆောင်ချက်တွေကိုဖော်ပြလိုတဲ့အခါအချိန်ကာလ၄မျိုးနဲ့ဖော်ပြနိုင်တယ် simple present tense present continuous tense present perfect tense နဲ့ present perfect continuous tense simple present tense အခုလက်ရှိအချိန်မှာဘာလုပ်တယ်ဘာဖြစ်တယ်ဆိုတာကိုတာမန်အဖြစ်အပျက်လေးနဲ့ပြောလိုတဲ့အခါမျိုးဟာသုံးနိုင်တယ်စားတယ်အိတ်တယ်သွားတယ်လှုပ်တယ်ခံစားတယ်ရှိတယ်ကိုဘာဖြစ်တယ်ဘာလုပ်တယ်ပြောချင်ရင်သုံးနိုင်တယ်နေ့စဉ်အဖြစ်အပျက်တစ်ခါတလေကြာမှတစ်ခါလောက်တာအပတ်စဉ်တစ်ခါတလေတလတစ်ခါတစ်နှစ်နှစ်ကြိမ်မှဖြစ်တာလောက်တာကိုဖော်ပြလိုတဲ့အခါမှာလည်းသုံးနိုင်တယ်လက်ရှိကာလကိုရိုးရိုးလေးနဲ့ဖော်ပြလိုတဲ့အခါ subject ပေါ်မူတည်ပြီး verb အပြောင်းလဲနေငယ်လုပ်ပေးရမယ် subject အများ I we you they ဆိုရင် verb ကိုဒီတိုင်းပဲသုံး subject ကအနေတစ်ခုကင်းတော့မဟုတ် the person ဆိုရင် verb ကို s ပုံပေးရမယ် the person he she it ဆိုရင် verb ကို s ပုံပေးရမယ် the person ကဥပမာလူနှစ်ယောက်ကအခြားတစ်ယောက်ကြောင့်ဆွေးနွေးကြတယ်လူနှစ်ယောက်ဆွေးနွေးတာက the person အကြောင်းဖြစ်တဲ့အတွက် the person ရဲ့နာမည်တက်ပြီးသုံးတာပဲဖြစ်ဖြစ်နာမ်စားသုံးတာပဲဖြစ်ဖြစ်အဲ့ဒီ the person ဘာလုပ်တယ်ဘာဖြစ်တယ်ပြောချင်ရင် verb ရဲ့အနောက်မှာ s ပုံပေးရမယ် present continuous tense လက်ရှိဘာတွေဖြစ်နေတာလဲဘာတွေလုပ်နေတာလဲဘာတွေခံစားနေတာလဲဆိုတာကိုဖော်ပြလိုတဲ့အခါအကူကရိယာ helping verb ဖြစ်တဲ့ verb to be am is are ကိုသုံးပေးရမယ်ဘာတွေဖြစ်နေတာလဲဘာတွေလုပ်နေတာလဲဆိုတာကိုပြောချင်ရင် am is are plus verb ing ကိုသုံးပါ subject အနေ he she it ဆိုရင် is plus verb ing ကိုသုံး subject အများ we you they ဆိုရင် are plus verb ing ကိုသုံးပါ am ကတော့ I နဲ့ပဲတွေးပေးရမယ် am is are plus verb ing ကိုအခုဖြစ်ပျက်နေတဲ့အရာကိုပြောလိုတဲ့အခါမှာသုံးနိုင်တယ်လို့မကြာမီလောက်ရမှာတွေဖြစ်လာရမှာတွေကိုဖော်ပြလိုတဲ့အခါမှာလည်းသုံးနိုင်တယ် present perfect tense လက်ရှိအချိန်မှာကိစ္စရပ်တစ်ခုပြီးသွားပြီဖြစ်ကြောင်းလုပ်ပြီးပြီဖြစ်ပြီးပြီဆိုတာကိုပြောချင်တဲ့အခါ present perfect tense has have plus verb 3ကိုသုံးပါ has have plus verb 3ကိုအခုပြီးပြီလုပ်ပြီးပြီဖြစ်ပြီးပြီလို့သုံးနိုင်တယ်နောက်ကိစ္စတစ်ခုအတိတ်ကစတင်ခဲ့ပြီးအခုချိန်ထိအကျိုးသက်ရောက်မှုရှိနေစေအရာကိုဖော်ပြလိုတဲ့အခါမှာလည်း has have plus verb 3ကိုသုံးနိုင်တယ်လက်ရှိချိန်မှာလုပ်တဲ့ကိစ္စတစ်ခုမဖြစ်ခင်အခြားကိစ္စတစ်ခုကအရင်ဖြစ်နေတာကိုပြောလိုတဲ့အခါမှာလည်းသုံးနိုင်တယ်လို့ကိစ္စတစ်ခုဖြစ်ပြီးလုပ်ပြီးမှနောက်တစ်ခုဖြစ်တာလောက်တာကိုဖော်ပြလိုတဲ့အခါမှာလည်းသုံးနိုင်တယ် has have plus verb 3ကိုပြီးပြီဖြစ်ပြီးပြီလုပ်ပြီးပြီလို့သုံးနိုင်တယ်အတိတ်ကစတင်ပြီးအခုထိတည်ရောက်မှုရှိနေသေးတာကိုဖော်ပြလိုတဲ့အခါမှာလည်းသုံးနိုင်တယ်ကိစ္စတစ်ခုမဖြစ်ခင်အခြားတစ်ခုကပူဇော်ပြီးလုပ်ပြီးပြီဖြစ်ပြီးပြီဆိုတာကိုပြောချင်တဲ့အခါမှာလည်းသုံးနိုင်တယ်လို့ကိစ္စတစ်ခုဖြစ်ပြီးမှနောက်တစ်ခုဖြစ်တာလောက်တာကိုဖော်ပြလိုတဲ့အခါမှာလည်းသုံးနိုင်တယ် subject အနေဆိုရင် has plus verb 3ကိုသုံးအများဆိုရင် have plus verb 3ကိုသုံးပါ present perfect continuous tense အတိတ်ကစတင်ခဲ့ပြီးအခုလက်ရှိချိန်မှာလည်းဆက်ပြီးဖြစ်နေစေလုပ်နေစေအရာကိုဖော်ပြလိုတဲ့အခါ present perfect continuous tense has have been verb ing ကိုသုံးရမယ်အတိတ်ကစပြီးလှုပ်လာခဲ့တဲ့အရာကိုအခုချိန်မှာလည်းလုံနေစေဖြစ်ကြောင်းပြောလိုတဲ့အခါသုံးနိုင်တယ်။ဥပမာအခုမိုးရွာနေတာ3ရက်ရှိပြီ။ပြီးခဲ့တဲ့3ရက်ကတည်းကမိုးရွာလာခဲ့တယ်။3ရက်လုံးလည်းရွာပြီးသွားပြီ။အခုလည်းရွာနေတော့ပဲ။ဆက်ပြီးဖြစ်နေတဲ့ကာလပြစ္ဆုတ်ပံကာလလက်ရှိချိန်ဖြစ်တဲ့အတွက် present perfect continuous tense ကိုသုံးရပါမယ်။မိုးဆက်တက်ရွာနေတာ3ရက်ရှိပြီ။အခုလည်းရွာနေတာကိုပြောချင်has have been verb ing ကိုသုံးရပါမယ်။မူစရွာတာကပြီးခဲ့တဲ့ကာလ3ရက်ကတည်းကရွာလာခဲ့တယ်။3ရက်လုံးလည်းမူကရွာပြီးသွားပြီ။အဲ့ဒါ perfect tense မူကရွာပြီးသွားပြီဆိုပေမဲ့အဲ့ဒီမူကမတိတ်သေးဘူး။အခုလည်းဆက်ပြီးရွာနေတော့ပဲ continuous tense မူရွာကြောင်းပြောတဲ့အချိန်ကလက်ရှိအချိန် present tense ဖြစ်တဲ့အတွက်အတိတ်ကလှုပ်လာခဲ့တဲ့အရာဖြစ်လာခဲ့တဲ့အရာကိုအခုချိန်ထိလုပ်နေစေဖြစ်နေစေလို့ပြောချင် has have been verb ing ကိုသုံးပါ subject အနေနဲ့ဆိုရင် has been verb ing ကိုသုံးအများဆိုရင် have been verb ing ကိုသုံးပါ